ကဲဒါကတော့ပူချင်တဲ့နေရာမှာပူပြီးဆက်ချင်တဲ့နေရာမှာဆက်မဲ့အပူရှာပူလေးပါဒီလိုအပူရှာပူလေးတစ်ခွက်စားလိုက်ပြီးဆိုရင်တော့စားနေတဲ့အချိန်မှာတော့ဂျေစုတင်ပေမဲ့နောက်နေ့မနက်မှာတော့ဂျေစုကန်တတ်ပါတယ်အပူရှာပူချက်ဖို့အတွက်ငခုကိုတံပြာတီးလေးနဲ့တန်းစင်စွာအရင်ရေချိုးပေးလိုက်မယ်ငခုပြုတ်ဖို့အတွက်ငရုတ်ကောင်းငံပြာရည်ဂျင်းနဲ့စပလင်တွေကိုအသုံးပြုပြီးတော့ငခုကိုရင်နွေးပွက်ပွက်ဆူတဲ့ထဲမှာပြုတ်ထားပေးပါမယ်ငါဟင်းချူရီချိုဖို့အတွက်ငခုအရှင်ကိုဈေးထဲကနေနှကောင်ဝင်လိုက်ပါတယ်နှကောင်ဆိုတော့အထီးလို့ထင်တာပဲเนาะငါးတွေကအထီးဆိုတော့အင်ကြီးမချွေရတဲ့အတွက်ငါးရောင်းတဲ့အကိုကြီးကိုပဲငခုတွေကိုအင်ကြီးပေါင်းပြီးချွတ်ပြီးတော့အကုန်လုံးတန့်ရှင်းရေးလုပ်ခိုင်းလိုက်ပါတယ်ညီစုံမနက်အောင်တံပြာတီးတွေနဲ့တန့်ရှင်းရေးလုပ်ပြီးသားငါးတွေကိုရေနွေးပွက်ပွက်ဆူတဲ့ထဲမှာငံပြာရည်ငရုတ်ကောင်းစပလင်နဲ့ဂျင်းထည့်ပြီးတော့ငါးကို15မိနစ်လောက်ပြုတ်ထားပြီးပြန်လဲဆယ်ထားမယ်ငါးဆယ်ထုတ်ထားပြီးတဲ့နောက်ပိုင်းမှာတော့ငါးပြုတ်ထားတဲ့စုပ်ရည်ကိုစကားနဲ့ကောင်းကောင်းစလိုက်မယ်နော်အဲ့ဒါမှငါးထိတ်ကအယိုးတွေမပါသွားဖို့အတွက်တေချာယူဆက်ရမယ်ဆယ်ထုတ်ထားတဲ့ငါးဟင်းချိုရည်ကိုအိုးထဲမှာတစ်ခါပြန်ထည့်ပြီးတော့အစင်တန်ထောင်းထားတဲ့စက်သွန်ဖြူနဲ့ပတိကောထည့်ပါမယ်ပြီးရင်တော့ငပိကိုရေနဲ့ဖြောပြီးတော့ငါဟင်းချိုရည်သေးကိုအခုလိုစကားနဲ့စစ်ပြီးတော့ငပိရေထည့်ပေးမယ်နော်ဟင်းချိုရည်လေးတဲနေတော့မှငါကိုလည်းအယိုးထွန်းထားမယ်ကဲအခုကအပူရှာပူနဲ့တွဲစားမယ်ငပိရေဆက်ဆက်လေးဖြောပါမယ်အရင်ဆုံးချက်သွန်ဖြူနဲ့ငရုတ်တီးကိုအရင်လော်မယ်လော်ပြီးသားချက်သွန်ဖြူနဲ့ငရုတ်တီးကိုပသေးကောင်းငရုတ်ကောင်းပြီးတော့ခုနကနွင်ထားတဲ့ငါးနည်းနည်းထည့်ပြီးတော့အကုန်လုံးကိုရောတမသွားအောင်ထောင်းထားပေးမယ်အခုထောင်းထားတဲ့ငါးနဲ့ငရုတ်တီးချက်သွန်ဖြူတွေကိုခုနနေငပိချက်မှာထည့်ဖို့အတွက်ဖြစ်ပါတယ်ဘလို့ဆိုရင်တော့ငပိရေကျိုးစားကြိုးကြမလို့ငပိကိုရေနဲ့အရင်ဖြောပြီးတော့မှစကားစစ်ပြီးတော့ငပိကိုအရင်ချက်လိုက်မယ်ငပိနည်းနည်းပြစ်တဲ့အတွက်ကြောင့်မလို့ငါးစုပ်ရည်လေးနည်းနည်းထည့်ဖြစ်တယ်နော်အဲ့လိုဆိုတော့ငပိပွက်ပွက်ဆူလာပြီဆိုရင်တော့ခုနကထောင်းထားတဲ့စက်သွန်ဖြူငရုတ်တီပတေကောငါးတွေကိုရောထောင်းထားတဲ့ငရုတ်တီထောင်းကိုထည့်ပြီးတော့ရောကျိုးလိုက်ပါမယ်အဲ့လိုဆိုရင်အရသာရှိတဲ့ဆက်ဆက်လေးနဲ့ငပိချက်လေးရသွားပြီပေါ့ဒီငပိကျိုးနေတော့မှလေအနံ့ကအရမ်းမွေးတော့ဘိုက်အရမ်းစားတယ်သမင်းနဲ့နေစားလိုက်ပြီဆိုလိုက်ကောင်းမှကောင်းငါဟင်းချိုရည်နဲ့ငပိချက်ဆက်ဆက်လေးပြီးသွားပြီဆိုတော့ခောက်ဆွဲပြုတ်မယ်နော်ခောက်ဆွဲပြုတ်ပြီးတဲ့နောက်ပိုင်းမှာတော့အစင်တန်နွန်ထားတဲ့ငါးလေးတွေကိုစုမှာထည့်ပါမယ်ငါအရသာချူချူလေးနဲ့လက်လက်ဆက်ဆက်စားချင်တဲ့အတွက်ကြောင့်လို့ငါကိုကဟင်းရည်ချက်သွားတဲ့အချိန်ကြာမှနောက်ဆုံးမှထည့်မယ်နော်တကယ်လို့ငါကိုကြိုးပြီးထည့်ပြီးအရန်ချက်လိုက်ရင်လေစားလို့တိတ်မကောင်းတော့လို့ပါငါကလေအရန်ချိုးတော့လေဘာမှအရန်ထည့်ဆောင်လို့ဘူးနော်ဒီမှာစက်သားမတဆွန်းနဲ့စားနည်းနည်းလေးပဲထည့်ထားတယ်စုပ်ကိုတော့နည်းနည်းပေါ့လေးထားတယ်ဘာကြောင့်လဲဆိုတော့ခုနကငပိရေဆက်ဆက်လေးထည့်ပြီးတော့စားမှဆိုတော့လေဒီလိုဆိုတော့အကုန်လုံးစားဖို့အဆင်သင့်ဖြစ်တဲ့အတွက်ကြောင့်လို့နနန်ပင်ငပိငရုတ်ကောင်းနဲ့တံပြာတီးလေးဖြန်းပြီးတော့စုပ်ပူပူလေးလောင်းထည့်လိုက်တဲ့အချိန်မှာကြာရင်တော့အကုန်လုံးပူရှိန်ဆက်တဲ့အပူရှာပူလေးတစ်ခွက်ရပါပြီကျမဒီအပူရှာပူပူပူဆက်ဆက်လေးစားပြီးတဲ့နောက်ပိုင်းမှာကျမရဲ့အုံနောက်တွေပွန့်ထွက်သွားပြီးတော့
ငဆုပ်နဲ့အကျော်ဆန်တွေထည့်စားဖို့မိတာကိုတတိယသွားပါတယ်ဒီလိုနဲ့တငယ်ချင်းမိသားစုတွေအားရပါရချွေးတပေါက်ပေါက်တီရှူးတစ်ဖြောက်ဖြောက်နဲ့ပါးစပ်နဲ့လက်အလုံးစူးစားလောက်ကင်နေကြပါတယ်